1383ခုနှစ်ဝါကောင်လဆန်း12ရက်2012ခုနှစ်ဩဂုတ်လ17ရက်နေ့ညတွင်ဓမ္မတုတ္တရသာသနာ့ရည်တာ၌ဒုတိယအကြိမ်ဝါတွင်3လတရားကျင့်သုံးကြရာတွင်ဟောကြားအပ်သောမဇ္ဈိမနိကေကနကမောက္ကလနာသုတ်တံစင်စင်သောကျင့်စဉ်များတရားတော်လို့တရားဓမ္မကျင့်ကြအထုတေယောဂီသူတော်ရှင်များအစဉ်စစ်စောင့်စည်းထိန်သိမ်းကျင့်ရမယ်ကျင့်စဉ်တို့ကိုဟောကြားနာကြမယ်ရှင်ဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန္ဒယသုံးလောကထွထားသဗ္ဗညုမြတ်စွာဘုရားကိုနမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ချရာအောင်လူမင်းနတ်မင်းယမာမင်းတို့ဤဝစင်ကိုယောပူဇော်ထူးကိုခံတော်မူတတ်ပါပေထသောအရဟတော်1500ကိလေသာမှဝေကွာတော်မူတတ်ပါပေထသောအရဟတော်စိတ်ွေရာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစီတော်မမူတတ်ပါပေထသောအရဟတော်ကိလေသာမံသဘုံညံကိုအောင်တော်မူနိုင်တော်မူတတ်ပါပေထသောအရဟတော်တန္တရာစေကန့်ကွက်တို့ကိုပေဖြဲ့ခုတ်ထွင်းသုတ်တင်တော်မူတတ်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတရားဘူးဉဏ်ဖြင့်ထိုးတွင်၍တည်မြင်တော်မူတတ်ပါပေထသောတတဘဂဝတောဣတရိယဓမ္မယတ္တသီရိကာမပယတ္တမိဘုံ6လီနှင့်ပြည့်စုံတော်မူသောထိုမြတ်စွာဘုရားအာနမောနမာမိရှေခိုးပါဤရှင်ဘုရားနမောနမာမိကိုနှုတ်နှလုံးသုံးပါပြောင်းပြော့မန်ကိုလျော့၍ကတော့ယူချူလက်ဆုံမိုးကရှိခိုးပါဤရှင်ဘုရားတရားကျင့်သူတရားထုသူတို့ဆင်းစစ်ကျင့်ရမယ်ကျင့်ဤကျင့်ဤအာထုဏီတို့ကိုဖော်ပြတဲ့သုတ်တံတစ်ခုမဇ္ဈိမနိကေယကနက
မောက္ကလနာတုတ်တံဆိုပြီးတော့ဒီတုတ်တံကိုအခြေခံကဟောကြားတာကြမယ်မြတ်စွာဘုရားလက်ထက်တော်ကဒီမောက္ကလန်ဆိုတဲ့နာမည်တွေကတော်တော်အသုံးများကြတော့မောက္ကလန်ဆိုလို့ရှိရင်ကွဲပြားမှုရှိအောင်ခဏကမောက္ကလန်ခောပကမောက္ကလန်စသည်ဖြင့်ရှိရကွဲပြားသိတာရှိတဲ့ထူကြတဲ့နာမည်တစ်ခုခုကိုထည့်သွင်းကြလေပေါ့ကဏကဆိုတာကကဏန်းတင်ချာရစ်တွက်ချင်းဆိုတဲ့အဓိပ္ပာယ်ရှိပါတယ်ဒီမောက္ကလန်ကကိင္ကဏန်းတွေကိုတွက်တဲ့ချက်တဲ့နေရာမှာစိတ်ပါဝင်စားမှုများပုံရတယ်ပေါ့တွက်ချက်နေရာကတွက်တက်ချက်တက်လို့သူပြီးရတဲ့အမိကခဏကမောက္ကလန်ဘုရားမြတ်စွာသာဝတိပြည်ပုပ္ပါယုံเจ้าမှသတင်းသုံးတဲ့ချိန်အဲဒီခဏကမောက္ကလန်ဆိုတဲ့ပုံနာမြတ်စွာဘုရားထံမောက်ရောက်လာပြီးတော့သူကလျှောက်ထားရှင်ဂေါတမတဲ့ဟောဒီဝိတ္တခာဆိုတဲ့အကြောင်းအမကြီးဆောက်လုပ်လူတန်းတဲ့ဝိတ္တခာပြတ်သက်ကြီးသည်ဆင့်ဆင့်သောလေခတ်ထစ်တည်ထင်ရှားမြင်နေရပါတယ်တွေ့နေရပါတယ်ပုပ္ပိုင်အကြောင်းဆိုတာအကြောင်းအမကြီးကဝိတ္တခာပေါ့မြတ်စွာဘုရားရှင်နဲ့တန်ဃာတော်ရှင်မြတ်တွေသတင်းသုံးဖို့ဆောက်ထားတဲ့အကြောင်းသည်နော်ထက်ထက်နဲ့ပုံစင်စင်နဲ့ရှိတော့ဟိုးအောင်မြင်ကြီးတက်ကနေပြီးတော့ပေါ်တတ်ပေါ်တတ်တွေကိုတက်ဖို့ဆိုလို့ရှိရင်ဘာတွေထည့်ရလဲလေကားတွေပါလေပေါ့ဒီလေကားတွေကိုပြားပြီးတော့ရှင်ဂေါတမတဲ့ဒီပြတ်တကြီးမှာလေကတိတွေထင်းထင်းရှားရှားတွေ့ရမြင်ရပါတယ်တတိချင်းတတိချင်းတက်လန်းသွားမှသာလေပေါ်ထိတ်ကိုရောက်တယ်ပေါ့ဆိုလိုချင်တာအောက်ကနေအပေါ်တက်ရှင်တဲ့သူသည်အဆင့်ဆင့်တထစ်စီတလန်းစီလန့်တက်မှရောက်တယ်ပေါ့ပုံနာတို့ရဲ့ဗေဒင်သုံးပုံကိုတင်ကြားခြင်းမှလေးပဲဒီတိုင်းမှာပဲပုံနာတွေတင်ယူကြတဲ့ဗေဒင်သုံးပုံကိုတင်ယူကြတဲ့အချိန်ခါမှလေးပဲပညာရက်တွေကိုအဆင့်ဆင့်တင်ရပါတယ်ပေါ့လွေဆုံးကနေပြီးတော့ဟိုခက်ဆုံးဆိုတဲ့အဆင့်ကိုရအောင်တထစ်ချင်းတထစ်ချင်းတက်ရတယ်။ဘုန်းကြီးတို့သူငယ်တန်းတန်းနှစ်တန်းသုံးတန်းလေးတန်းအကိုတန်းဆယ်တန်းတက်ကူစသည်ဖြစ်သလိုအဆင့်ဆင့်တက်သလိုပေါ့။ကနန်းတင်ချတက်ဖြစ်အသက်မွေးဝမ်းကြောင်းပြုတဲ့ကျွန်ုပ်တို့မှလည်းပဲတဲ့ကနန်းတက်ကိုတင်ချခြင်းသည်အစင်းစင်းရှိပါလေ။နောက်ကနကမောက္ကလန်တိကနန်းတင်ချာတက်နေတတ်မွေးဝမ်းကြောင်းပြုတ်တယ်ပေါ့။ဒီတက်တဲ့ချက်တဲ့အလုပ်စည်ရင်အလုပ်ဒီလုံမျိုးလုပ်ပုံရပါတယ်။အဲ့ဒီတင်ချာပညာရက်တွေကနန်းပညာတွေတင်ယူတဲ့အချိန်ခါမှာလေအစင်းစင်းရှိပါတယ်အရှင်ဂေါတမတဲ့။အဲ့ဒီလိုမျိုးရှင်ဂေါတမရဲ့သာသနာတော်မှာလည်းပဲသိက္ခာစဉ်လုပ်ငန်းစဉ်ကျင့်စဉ်သည်အစဉ်စဉ်ရှိပါသလားเนาะဘုရားခေါ်တဲ့မြတ်စွာဘုရားရဲ့သာသနာတော်မှာဒီတရားဓမ္မတွေပေါ့ဒီတရားဓမ္မတွေကလည်းပဲဒီလိုပဲအစဉ်စဉ်သင်ယူရသလားအစဉ်စဉ်လေ့လာရသလားအစဉ်စဉ်လေ့ကျင့်အထုရသလားလို့မေးလို့တဲ့အတိတ်ပဲပေါ့လက်ကလေးများတက်သလိုကဏ္ဍသင်္ချာပညာတွေသင်ယူသလိုမျိုးရှင်ဂေါတမရဲ့သာသနာတွင်မှကျင့်စဉ်တွေသည်စင်စင်ရှိသလားလုပ်ငန်းစဉ်တွေသည်စင်စင်ရှိသလားသိက္ခာစဉ်တွေသည်စင်စင်ရှိပါသလားလို့မေးလာတဲ့အခါမှာမြတ်စွာဘုရားအေးငါဖျားရှင်ရဲ့သာသနာတော်မှာလေကျင့်စဉ်သိက္ခာစဉ်လုပ်ငန်းစဉ်ကိုအစဉ်စဉ်ပ
ြည့်ညက်ခြင်းဟာစင်စင်ပြောကြားခြင်းဟာတက်ကောင်းပါလေဖြစ်နိုင်ပါတယ်ပေါ့ဆိုလိုတာဘုန်းကြီးတို့တရားကျင့်မယ်ဆိုလို့ရှိရင်လည်းပဲတဆင့်ပြီးတဆင့်အဲ့လိုမျိုးလဲပြောလို့ဖြစ်တယ်လို့ဘုရားဆိုလိုတာပဲကျင့်စရာအထုတ်စရာတွေကိုကျင့်မယ်ကြံမယ်ဆိုလို့ရှိရင်လည်းအကျင့်တရားတွေသည်တဆင့်တဲ့တဆင့်မြင့်သွားစရာတွေရှိတယ်ပေါ့အသိဉာဏ်နဲ့တိုင်းတာမယ်ဆိုရင်လည်းပဲသိရမယ်သိလာမယ်အသိဉာဏ်တွေသည်အစင်စင်ရှိတယ်လို့အလေးပဲအဲ့ဒီလိုခွဲခြားပြီးတော့သင်ကြားခြင်းကဟောပြောခြင်းကတက်ကောင်းပါလေတဲ့ဥပမာအဖြစ်ပုံနာကြီးရဲ့တဲ့ပြောရမယ်ဆိုလို့ရှိရင်လိမ္မာကျွမ်းကျင်တဲ့မြင်းထင်းသည်အာဇာနီမြင်းတစ်ကောင်ကိုရလာပြီးဆိုရင်ပထမဦးဆုံးပါဇက်မှာပချက်ခွန်ခြင်းပချက်တက်ခြင်းကိုအရင်ဆုံးပြုရပါလေတော့မြင်ရတော့မြင်ကောင်းကြံရင်လက္ခဏာနဲ့ပြည့်စုံတဲ့မြင်တကယ်အာဇာနီမြင်ပေါ့လုံးအရက်နဲ့ပြည့်စုံတဲ့မြင်တကောင်ရပြီဆိုရင်အရင်ဆုံးပါလို့ရတယ်ပချတ်တက်ရကဲပချတ်တက်ပြီးတော့မှအစင့်စင့်မြင်ထင်းကပြုတ်ဝဲကိစ္စတွေကိုဆက်ခါဆက်ခါပြုတ်လုတ်တလို့ပါပဲတဲ့ငါဖျားရှင်ကိုတော့မြတ်ကြီးရဲ့သာသနာတွင်းမှာလေဆုံးမသင့်တဲ့သူတယောက်ကိုရပြီဆိုရင်ဆုံးမသိတဲ့သူဆိုတာဝိနည်းပေါ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဆုံးမကိုခံယူမဲ့သူသာသနာတွင်းမှာဘုရားဆုံးမတာတွေကိုကြင့်ကြံအားထုတ်မဲ့သူကိုဘုန်းကြီးတို့ဆုံးမသိသူလို့ခေါ်ပါလေတော့ဘယ်လိုခေါ်တော့အဲဆုံးမသိသူဆိုတာရှိရင်နော်မဆုံးမသိသူဆိုတာလည်းပဲမရှိဘူးလားတချို့ကြတော့ကလန်ကဆန်လုံးနေတယ်ရန်လုံးနေတယ်ရန်ရှာနေတယ်အန္တရာယ်ပြုတ်နေတယ်ဆုံးမစကားကိုမလေးစားဘူးဆိုတဲ့သူတွေကြတော့ဆုံးမလို့ရလားခဲအဲ့ဒါကြတော့ဆုံးမသိတဲ့သူလားမဆုံးမသိတဲ့သူလားတရိษံပါလေပဲခုနကမြင်းအာဇာနီဆိုတာရှိသလိုတချို့ကြမ်းတဲ့မြင်းတချို့ရိုင်းတဲ့မြင်းတွေကြတော့ဘလို့မှသင်ပေးလို့မရတာတွေလည်းပဲဘုရားတို့ပြိဿာမရှိဘူးလားအဲ့တင်ပေးလို့ရတာရှိတယ်တင်ပေးလို့မရတာရှိတယ်ကဲလူလည်းပဲဒီလိုပဲပေါ့ဆုံးမလို့ရတဲ့သူရှိတယ်ဆုံးမလို့မရတဲ့သူရှိတယ်ကြည်ချင်းတရားတွေကိုသင်ကြားပေးလို့ရတဲ့သူရှိသလိုသင်ကြားပေးလို့မရတဲ့သူလည်းပဲမရှိဘူးလားလိုက်နာတဲ့သူကဆုံးမသိတဲ့သူမလိုက်နာတဲ့သူကမဆုံးမသိတဲ့သူပေါ့ဆုံးမလို့ဘာမှအကျိုးမရှိဘူးဘာမှအကျိုးတူးမဖြစ်လာဘူးဆိုလို့ရှိရင်မမြင်ထင်းပေတိပြောသလိုပဲဆုံးမလို့မရတဲ့မြင်းနေအကြံနီးနဲ့လည်းမရနုနီးနဲ့လည်းမရအကြံအနုနီးမျိုးစုံသုံးပြီးတော့ဆုံးမလို့မရတဲ့အဆုံးသူပါလို့တဲ့သတ်စားလိုက်တယ်လို့ပြောသလိုပဲပေါ့ဘုရားသာသနာမှာလည်းပဲအကြံနီးနဲ့ဆုံးမတဲ့အနုနီးနဲ့ဆုံးမတဲ့ဉာဏ်နီးအနုနီးရောနှောပြီးတော့အလင်းတင်သလိုဆုံးမတဲ့ဒါမှပြောဆိုဆုံးမလို့မရလို့ရှိရင်သူ့ကိုမဆုံးမပဲနဲ့ထားလိုက်တယ်ပေါ့အဲ့မဆုံးမပဲနဲ့ထားလိုက်ခြင်းသည်သတ်စားလိုက်ခြင်းပဲအဲ့လိုလူမျိုးသည်မဆုံးမသင့်တဲ့သူလို့ခေါ်ပါတယ်ပုံနာကြီးရဲ့ဆုံးမသင့်တဲ့သူတယောက်ကိုရလာပြီဆိုရင်တဲ့အရင်ဦးဆုံးငါဘုရားရှင်ကိုရောမြတ်ကြီးကသီလစောင့်ထိန်ဖို့ဆုံးမပါလေ ဘာလို့ဘို့အဲ့တော့ဘုန်းကြီးတို့သာသနာတော်မှာပထမဦးဆုံးလိုက်နာကျင့်သုံးရမယ်ကျင့်စဉ်သည်ဘာဖြစ်သွားတော့ဟိုမှာလေကတိတိတက်တဲ့အခါမှာစင်စင်အထစ်ထစ်တက်ရဟိုးအပေါ်ဆုံးရောက်ကျင်နေဆိုပြီးတော့အပေါ်ဆုံးကိုတစ်ချက်တည်းလှမ်းတက်လို့ရလားကဲဘယ်ရစတက်တာအောက်ဆုံးထစ်ကနေစတဲ့အဆုံးတက်ကနေတစ်ထစ်ချင်းတစ်ဆင့်ချင်းတက်သွားတော့မှအပေါ်ရောက်သလိုပဲတဲ့ဒီဘုရားရဲ့သာသနာတော်မှာလည်းပဲဘုန်းကြီးတို့စတင်ပြီးတော့ကျင့်တော့မယ်ဘုရားအဆုံးအမကိုလိုက်နာတော့မယ်ဆိုလို့ရှိရင်ပထမဦးဆုံးတက်ရမယ်
လေကားပထမဆုံးကျင့်ရမယ့်အဆင့်သည်သီလပထမဆင့်သည်ဘာလို့နော်ပုံနာကြီးတဲ့ဆုံးမသိတဲ့ပုဂ္ဂိုလ်ကိုရရင်အဲ့ဒီပုဂ္ဂိုလ်ကိုသီလစောင့်ထိန်ဖို့ငါဖျားဆုံးမပါလေပထမဆုံးသီလလုံခြုံရမယ်ယောဂီတွေပါလုံရသီလဆိုတာကိုယ်ဆံရဆံရသီလပေါ့၅ပါးသီလစောက်ထားရင်လည်း၅ပါးပေါ့၈ပါးသီလစောက်ရင်လည်း၈ပါးပေါ့ယဟန်ဆိုလို့ရှိရင်လည်းယဟန်သီလပေါ့ရှင်သာမဏေဆိုလည်းရှင်သာမဏေသီလပေါ့သီလရှင်ဆိုလည်းသီလရှင်နေထိမ့်သိရမယ်သီလပေါ့အသီးသီးသောဆံရသီလတွေကိုလုံခြုံအောင်စောက်ထိန်ခြင်းသည်ပထမဆုံးအစစ်စင်သွားမယ်နော်ကဲအောက်ခြေတစ်ဆင့်ကိုမတက်ဘဲနဲ့ဘုန်းကြီးတို့နောက်တစ်ဆင့်ကြော်လို့ရလားမရပါဘူးခင်ဗျအခုစောက်ဦးတွေစောင့်မယ်ဘောအထက်မြင့်တဲ့စောက်ဦးတွေစောင့်မယ်တစ်ထပ်တို့နှစ်ထပ်တို့သုံးထပ်တို့လေးထပ်တို့အထက်20 30 40တရားကျော်ဒီစောက်ဦးတွေစောက်တဲ့ခါကျတော့အောက်ဆုံးထပ်မပါဘဲနဲ့အပေါ်တက်တွေစောက်လို့ရလားမရပါဘူးကဲအောက်ခြေကဖောင်ဒေးရှင်းမခိုင်ဘဲနဲ့အပေါ်တက်တွေတက်လို့ရလားမရပါဘူးခင်ဗျအောက်ဆုံးအဆင့်ကျင့်စဉ်သည်ဘာကျင့်ရမလို့သီလကိုကျင့်ရမယ်။ဘာကျင့်မလဲ။သီလစောင့်ထိန်ရမယ်။သီလလုံခြုံရမယ်ပေါ့။သီလစောင့်ထိန်လိုက်တယ်ဆိုတာဒီကိုယ်အမူအရာနဲ့နှုတ်အမူအရာ၊ကာယကံနဲ့ဝစီကံကိုထိန်လိုက်တာ။ကာယကံနဲ့ဝစီကံကိုထိန်လိုက်တယ်ဆိုလို့ရှိရင်90ရာခိုင်နှုန်းလောက်ကကောင်းသွားပြီပေါ့။ဝိညာဉ်အခုလူကောင်းလို့သူတော်ကောင်းသူတော်ကောင်းလို့ပြောနေတဲ့သူတွေသည်ပြောခံရတဲ့သူတွေသည်သီလရှိသူလားမရှိသူလားကဲသီလမရှိတဲ့သူကိုဘယ်သူမှလူကောင်းလို့လည်းမပြောဘူးသူတော်ကောင်းလို့လည်းမပြောနော်တကယ်ကောင်းတဲ့အဆင့်မရောက်သေးတာတောင်မှသူ့ကိုလူကောင်းအဖြစ်သူတော်ကောင်းအဖြစ်သတ်မှတ်တယ်အဲ့တော့ဒီမှာတန်ဖိုးတစ်ခုထားလိုက်ပေါ့တရားကျင့်မယ်တရားအလုပ်အားထုတ်မယ်ဘာဝနာတရားတွေကျင့်စဉ်တွေကျင့်မယ်ဆိုလို့ရှိရင်ပထမဦးဆုံးဖြစ်ကျင့်ရမှာသည်ကိုကျင့်သီလဘုရားဆက်ပုံနာကြီးတဲ့ပထမဆင့်ကိုငါပြောနိုင်ပါသေးတယ်ကိုကျင့်သီလသီလနဲ့ပြည့်စုံပြီဆိုရင်နောက်တစ်ဆင့်ငါဘုရားရှင်ကိုတော်မြတ်ကြီးပြည့်ညတ်ဖို့သတ်မှတ်ပေးလို့ဖြစ်ပါတယ်တဲ့သီလကနေပြီးတော့တဆင့်တက်ရင်အိန္ဒြေ6ပါးကိုစောင့်စည်းခြင်းပါတဲ့ကဲအိန္ဒြေ6ပါးစောင့်စည်းခြင်းသည်ဒုတိယတဆင့်ပေါ့သူ့အောက်မှာပါရှိတော့သီလမှမလုံခြုံတဲ့ပုဂ္ဂိုလ်သည်မျက်စိနားနှာခေါင်းလျာကိုစိတ်ဆိုတဲ့အိန္ဒြေ6ပါးစောင့်ထိန်ဖို့လွယ်ရဲ့လားသီလကလည်းပဲစောင့်ထိန်ခြင်းပဲအိန္ဒြေ6ပါးကိုစောင့်ထိန်ခြင်းသည်လည်းစောင့်ထိန်ခြင်းပဲအိန္ဒြေ6ပါးစောင့်ရတာနဲ့သီလစောင့်ရတာနဲ့ဘယ်ဟာလွယ်တော့ဘယ်ဟာလွယ်တော့သီလစောင့်ရတာလွယ်တယ်နော်ကဲအိန္ဒြေမလုံခြုံရင်လည်းပဲမလုံခြုံတော့လည်းပဲသီလကပြက်ကောင်းမှပြက်တယ်ပြက်ချင်မှပြက်မယ်ပေါ့အဲကြည့်ချင်ရကြည့်တယ်မျက်လုံးမထိန်သိမ်းဘူးကမျက်လုံးမထိန်သိမ်းဘူးဆိုပေမဲ့လို့ဘုန်းကြီးတို့ဒီ၅ပါးသီလ၈ပါးသီလပြက်เสียပါလားမပါသေးဘူးတော့ဟိုကအကျန်းစားပဲရှိသေးတယ်ထိန်သိမ်းနေဆိုတာကိုယ်နဲ့နှုတ်ကိုကိုယ်စောင့်ထိန်းနေနှုတ်ကိုစောင့်ထိန်းလိုက်တယ်ကိုယ်စောင့်ထိန်းတဲ့အခါမှလည်းပဲအကန့်အသတ်ရှိတယ်ငါးပါးသီလဆိုလို့ရှိရင်ငါးချက်ပဲ၈ပါးသီလဆိုလို့ရှိရင်၈ချက်ထိန်းလိုက်တာအကုန်လုံးမပါသေးဘူးသူ့ထက်စာလို့ရှိရင်အိန္ဒြေကိုစောက်စည်းခြင်းကနည်းနည်းပိုးပြီးတော့ကျေပြန့်လာတယ်ပေါ့ဘာစောက်စည်းခြင်းအိန္ဒြေ၆ပါးကိုစောင့်စည်းရမယ်အိန္ဒြေ၆ပါးဘုန်းကြီးတို့ပြိတ္တာသိတယ်မျက်စိနားနှာခေါင်းလျှာကိုယ်စိတ်ကြံသေးလားခန္ဓာကိုယ်တစ်ခုလုံးကိုပြန်ပြီးတော့စိတ်ပိုင်းဝေဖန်ပြီးတော့ကြည်လိုက်မျက်စိနားနှာခေါင်းတရားကိုစိတ်ကို
စောင့်စည်းနိုင်တယ်စောင့်စည်းတယ်ဆိုလို့ရှိရင်ကြံသေးလားကတိလစောက်တဲ့အချိန်ခါမှာကြံသေးတယ်နော်တိလစောက်တယ်ဆိုရင်ပဲလို့ဘုန်းကြီးတော်မှာစိတ်ကိုထိမ့်သိမ့်မှုပိုင်းကတလောက်ကြီးမပါလာသေးဘူးသူကသူ့အသက်မတတ်ဘူးသူ့အစာမခိုးဘူးအာမူသားစကားမပြောဘူးမလိန်ညာဘူးပေါ့သူ့အိမ်တော်သားမရမကျူးလွန်မှုရက်သေးစားမတော့စားဘူးဒီလောက်ကဘုန်းကြီးတော်ပရိသတ်ကြီးအကျမ်းပြင်းလောက်ပဲရှိသေးပထမတစ်ထစ်ပဲရှိသေးအခုတောင်းနေပါလေတက်တက်ခါဆင်းဆင်းတလန်းချင်းတလန်းချင်းတက်ရကဲပထမတစ်ထစ်ပထမတလန်းနောက်တလန်းနောက်တလန်းပေါ့တဖြည်းဖြည်းနဲ့တောင်းကမြင့်လေလေအပေါ်အဆင့်တွေတက်ရတာခက်ခဲလေလေပင်ပန်းလေလေပဲကဲဆက်ဆက်ချင်းဆက်လှမ်းကစားတော့ကစတဲ့ကစားတော့ကပင်ပန်းလားကဲပေါ်ရောက်လေလေအထစ်တွေများလာလို့ရှိရင်ပေါ်ပြီးတော့အားဆိုင်ရအဲ့ဒီလိုပဲပေါ့တီလာကိုစောင့်ထင်းတာထက်စာရင်အိန္ဒြေ6ပါးစောင့်ထင်းရတာကခက်လာအိန္ဒြေဘယ်နှပါးပါးတွေမျက်စိနားနှာခေါင်းလျှာကိုယ်စိတ်ကဲမျက်စိနဲ့ကြည့်ခြင်းကကြည့်လို့မရတော့အိန္ဒြေစောင့်ထင်းနေဆိုတာမျက်စိနဲ့ကြည့်လိုက်တဲ့အခါမှာတတိသမဇင်ပါလာပြီနားနဲ့နားထောင်တဲ့အချိန်ခါမှာသတိတံပစင်ပါလာပြီအရှုအမှတ်တွေပါလာပြီတီလဆောက်တဲ့ပုဂ္ဂိုလ်သူကြည့်ဉာဏ်ကြည့်မယ်ကြည့်ဉာဏ်ကြည့်ုံနဲ့ဘုန်းကြီးတော်ပြိဿရဲ့တီလပြက်လားကဲအိန္ဒြေစောင့်စည်းမှုကြတော့ကြည့်ဉာဏ်ကိုကြည့်ပြီးဆိုတဲ့ကောကဒီစောင့်စည်းထိမ့်သိမှုလုံခြုံမှုမလွယ်တော့တော့ကျိုးတယ်ပေါက်တယ်ဆိုတာဒီဖြစ်လာပြီပေါ့မထိမ့်သိနိုင်တဲ့အစိတ်ပိုင်းကအပြည့်အစည်းအနောက်အရှက်ကိလေသာတွေဝင်ပေါက်ဖြစ်သွားပြီပေါ့အဲတကယ်ကိုလုံကြအောင်စောင့်စည်းထိန်းသိမ်းရတယ်အိန္ဒြေ6ပါးစောင့်စည်းခြင်းဒီဘုန်းကြီးတို့ချံကာထားတာ ਨੇ တူတယ်ပေါ့ဘာလို့ထားတာကိလေသာမဝင်နိုင်အောင်လို့ဘာကာတာကဲလုံနေလို့ရှိရင်ဝင်လို့ရလားမလုံလို့ရှိရင်အဲ့ဒီအပေါက်ကနေဝင်လာမှာပဲအချံကာရတဲ့ခါမှာဝင်အပေါက်တွေရှိနေတယ်ဆိုလို့ရှိရင်တခိုးတို့ဓမြတို့မလာဘူးလားကဲကိုချာလုံကျုံနေတယ်ဆိုလို့ရှိရင်ဝင်လို့လွယ်လားအဲ့ဒီသဘောပဲအိန္ဒြေ6ပါးစောင့်စည်းရင်ငါဆုံးမတယ်တဲ့အိန္ဒြေ6ပါးကိုစောင့်စည်းထိန်းသိမ်းနိုင်ပြီဆိုရင်တဲ့နောက်တစ်ဆင့်ပုံနာကြီးတဲ့ငါဘယ်လိုဆုံးမလဲဆိုတော့အစာအတော့မှာအတိုင်းအစသိရန်ဆုံးပါပါလေစားတော့မှာပါသိဘောစနေဘောစနာမတင်ညူဒါဘုန်းကြီးတို့တရားတကားပါဠိတော်တော်တော်များများမှာရှိတယ်အိန္ဒြိယကုဋ္ဌဒွါရအိန္ဒြိယကုဋ္ဌဒွါရဆိုတာအိန္ဒြိ6ပါးစောင့်စည်းထိန်းသိမ်းခြင်းအဲဒီစောင့်စည်းထိန်းသိမ်းပြီးတဲ့ခါမှာဘာတဆင့်တက်တော့တတ္တယတဆင့်တက်လိုက်လို့ရှိရင်ဘောစနေဘောစနမတ္တညုအစအတော့မှာအတိုင်းအစကိုတည်ခြင်းဘာလို့တည်ခြင်းတိုင်းစကိုတည်ခြင်းဘယ်နေရာမှာတိုင်းစရှိရကဲအစတော့ကိုတိုင်းစမရှိစားတယ်တိုင်းစမရှိဘူးစားကျင်တော့စားတယ်ဆိုတဲ့ဘောကတို့မှာဟိုမှာအိန္ဒြေ6ပါးစောင့်စည်းနိုင်ဖို့ပြည့်ရွံ့တော်မယ်ပေါ့အဲဒါအစားပြီးအစားတွေညားသွားပြီဆိုလို့ရှိရင်လည်းကပင်ပန်းပြီးတော့မရှိချင်မမှတ်ချင်အာမထုတ်ချင်တော့မလုတ်ချင်တော့အာမစားမတော့ပြန်ဘူးဆိုလို့ရှိရင်လည်းပဲဆာလောင်မသိပြီးတော့မလုတ်နိုင်ပြန်ပါလာလာတော့ခန္ဓာကိုယ်အစာအာဟာရဆင်ခြင်တိုင်းထွာစားတော့တတ်ဖို့လိုတယ်ကစင်ရတိုင်းထွာစားတော်မှုရှိတဲ့ပုဂ္ဂိုလ်သည်ယောဂကင်းနေကြမ်းပါတယ်ပေါ့တရားလုံးကိုလှုပ်တဲ့အချိန်ခါမှာလည်းပဲဖြည်းဖြည်းမြောင်မြောင်အာထုပ်လှုပ်ကြိုင်နိုင်တယ်မစားတတ်မတော့တတ်မတည့်တာတွေစားမယ်မစင်ရင်လည်းစားမယ်တိုင်းစမရှိစားမယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြမ်းပါရင်ချွတ်ယွင်းနေရင်လည်းပဲဟိုအိန္ဒြေစောင့်စည်းမှုတွေလှုပ်ဖို့လွယ်လားကဲအိန္ဒြေစောင့်စည်းမှုရှိလာပြီဆိုရင်ရှိနေပြီဆိုရင်တဆင့်တက်ကျင့်ရမှာကစားတော့မှတိုင်းစကိုတီးဖို့တဲ့
ပုံနာကြီးတဲ့စားတော့မှအတိုင်းစားကိုတိပြီးပြီဆိုရင်ငါဖះဘလို့များဆုံးမှလဲဆိုတော့နိုးကြံမှု၌ရှင်ရန်ဆုံးမှပါတယ်သကရိယအနုယုတ်တနိုးနိုးကြံကြံရှိနေဖို့ဆုံးမှတယ်ဘာရှိနေဖို့စားတော့ကိုယ်လည်းဆင်ញင်နိုင်ပြီးဣန္ဒြေလည်းထိမ့်နိုင်ပြီးထိမ့်တတ်နေပြီးနုံလို့ကြားကြမရှိပဲနဲ့အမြဲတမ်းငိုက်နေအမြဲတမ်းအိတ်နေရင်ကဖြစ်ပါဇာကရိယအနုယုတ်တအမြဲတမ်းနိုးကြားနေရနိုးကြားတယ်ဆိုတာစိတ်ကနိုးကြားနေသလိုကုသိုလ်တရားတွေလည်းမဖြစ်နေရအာတချို့ကကုသိုလ်တရားတွေမနိုးကြားဘူးကုသိုလ်လှုပ်ခြင်းစိတ်မရှိဘူးကုသိုလ်ပြုခြင်းစိတ်မရှိဘူးဆိုလို့ရှိရင်အဲ့ဒါနိုးကြားတဲ့သူလို့ပြောလို့မရဘူးပေါ့အစင်းစင်းသွားမယ်နော်စားတော့မှတိုင်းဆသိရင်ပါရှိရမယ်노ကြာခြင်းရှိလာမယ်ယောဂီတွေပါရှိလားပြန်စစ်ကိုကိုကိုပြန်စစ်စေးရမှာထမအုပ်ဆုံးမလုံရမှာအဲငါသီလလုံလားမလုံလားလို့ပြန်ကြည့်ပေါ့ဟာတရားတော့ရခြင်းနဲ့တရားတော့ဖြစ်ခြင်းနဲ့ငါကိုကိုကိုထိမ့်သိမ့်ဆောက်စည်းတဲ့သီလအကျင့်မှာကြည့်ပြီဆုံးဆုံးဖြစ်ကျင့်နိုင်ပြီလားတကယ်တမ်းလုံလုံချုံချုံဖြစ်ပြီလားကိုစောင့်ထိန်တဲ့သီလတွေမှာမကျိုးမပေါက်မပြောက်မချားအောင်နေနိုင်ပြီလားလို့ပြန်ကြည့်ရပထမဆင့်ဘုရားစတော့ကိုကျင့်သီလဒုတိယဆင့်ကဣန္ဒြေကိုစောင့်စည်းခြင်းကဲသီလလုံပြီဆိုလို့ရှိရင်ဣန္ဒြေစောင့်စည်းခြင်းမှာငါဘလောက်တိုက်တာတိလုံချုံပြီလေမစင်မချင်းကြည်တာမစင်မချင်းနားထောင်တာနော်မစင်မချင်းပြောဆိုတာမျက်စိနားနှာခေါင်းလျာကိုစိတ်တွေမျက်စိအလုံးနားအလုံးရှာအလုံးကိုယ်လုံးစိတ်လုံးတွေလုံးတဲ့ချိန်ခါမှာအမှတ်တမဲ့လုံနေတာတွေများရှိနေသေးသလားစောင့်စည်းမှုထိန်းသိမ်းမှုတွေပြည့်စုံပြီလားလို့ပြန်ကြည့်ရဟာဒါတွေတော်တော်နိုင်ပြီနေရာတကာမှာထိန်းနိုင်ပြီပေါ့တော်တော်များများမှာလုံးညုံပြီဆိုလို့ရှိရင်နောက်တစ်ဆင့်ပဲသွားမလို့အစာအတော့တိုင်းအစာကိုပြန်ချင့်ခြင်းတဲ့စားတော့တိုင်းစာကကျမရစ်တွက်လဲပါတယ်ပေါ့ကုသိုလ်ရစ်တွက်လဲပါတယ်ပေါ့မဟုတ်လို့ရှိရင်အစာတော့တဲ့နဲ့ပဲအလုံးရှုပ်နေရင်လည်းပဲတကယ်တမ်းတရားလုံးလုံးဖို့လွဲလားအစာဖို့တော့ဖို့ပဲလုံလာဆိုင်ဘာစားရင်ကောင်းမလဲစားဖို့ဘာလုပ်ရင်ကောင်းမလဲပေါ့ကစားဖို့လုံနေတယ်ကိုစားတော့ဖို့လို့ချက်နေပြုတ်နေတယ်ဆိုတာခွင်တို့အကုသိုလ်ဖြစ်သလားဆိုတော့မဖြစ်ဘူးပေါ့စားဖို့ချက်တာပဲခန္ဓာကိုယ်တက်လိုအပ်တာတွေစားဖို့ချက်တာပဲဒါပေမဲ့တိုင်းစားတဲ့ပိုလွန်နေပြီဆိုလို့ရှိရင်ကဲတမင်တကာစားကောင်းအောင်ပြုပြင်ပြီးတော့လုပ်မယ်နော်ဟင်းတစ်ခွက်နှစ်ခွက်နဲ့ဖြစ်သားနဲ့လင်းကဆယ်ခွက်ချက်ပြုတ်ပြီးတော့စားမယ်ဒါအကုသိုလ်ဖြစ်လားဆိုတော့မဖြစ်ဘူးဒါပေမဲ့လို့အလုတ်ရှုပ်တဲ့အချိန်ကုန်တဲ့ကုသိုလ်လုပ်ငန်းတွေလေဟင်းနေဒါကိုပြန်ကြည့်ခိုင်းတဲ့စားတော့မှတိုင်းအစာကိုသိရမယ်စားတော့မှတိုင်းစာကိုသိပြီးပြီဆိုလို့ရှိရင်ဘာရှိရမှာလို့노ကြခြင်းရှိရမယ်ဘာရှိရမှာ노ကြခြင်းရှိရမယ်ဘာရှိရမှာတဆင့်ကြီးတဆင့်သွားမယ်နော်စားစားခြင်းမှာဘုန်းကြီးတို့노ကြခြင်းနေရှိခြင်းမှာရှိမယ်ဣန္ဒြေစောင့်စည်းခြင်းနေရှိခြင်းမှာရှိမယ်ပေါ့တဖြည်းဖြည်းတဖြည်းဖြည်းနဲ့ကိုတဆင့်ထက်တဆင့်ကိုပါလာမယ်တက်လာမယ်ပေါ့ဟာယောက်ကစားလဲဒီတိုင်းပဲလင်္ကဆယ်ရတော့လေဒီတိုင်းပဲဆလင်္ကရရ20လေဒီတိုင်းပဲဆိုလို့ရှိရတော့တော့အပေါ်တစ်ဆင့်တစ်ဆင့်မရောက်ဘူးပေါ့ဒီတိုင်းနေရမှာလားတစ်ဆင့်တစ်ဆင့်တက်ရမှာကဲအခုတစ်ဆင့်တစ်ဆင့်တက်လိုက်တာပဲရောက်သွားတော့노ကြခြင်းရှိရမယ်တဲ့노ကြခြင်းရှိပြီဆိုရင်တဲ့ပုံနာကြီးတဲ့ငါဘာဆုံးမလုံးဆိုတော့လျောင်းထိုင်ရပ်သွားဣရိယာပုတ်၄ပါးမှာတတိသံပစဉ်ဉာဏ်နဲ့ရှင်ဖို့ဆုံးမတယ်တတိသံပစဉ်ဉာဏ်နဲ့ရှင်ရလျောင်းတန်းရသွားဣရိယာပုတ်၄ပါးမှာတတိသံပစဉ်ဉာဏ်နဲ့ရှင်ဖို့ဆုံးမပါတယ်သွားရထိုင်လျောင်းနေသားတွေဘလို့ပင်ပြောင်းမိမယ်လို့မရှိနေရမယ်တတိတံပစင်ရှိနေရမယ်။ဘာရှိနေရ?ကဲအဲ့ဒါလည်းအရေးမကြီးဘူးလား?အရေးကြီးတာပဲ။မသွားလို့မရဘူး။
တဏှာတဏှာသွားဆိုသွားနေရတယ်မထိုင်လို့မရဘူးเนาะထိုင်ရတာပဲအထိုင်ကြီးပဲနေမယ်သွားကြီးပဲနေမယ်ဆိုလို့မဖြစ်ဘူးရက်တဲ့နဲ့ခါရတာပဲလျောင်းတဲ့ခါလျောင်းတာလျောင်းတိုင်ရသွားဣရိယာပုတ်၄ပါးမှာဘလို့ဣရိယာပုတ်နဲ့နေနေဘလို့နေထားနဲ့နေသည်ဖြစ်ပါစေတဲ့တတိတံပစဉ်ညာနဲ့ရှင်ဖို့ငါဆုံးမရေတတိတံပစဉ်ဘာနဲ့ရှင်မဲတတိနဲ့ပညာဘာနဲ့ပါကဲအထူးဆန်းတော်မဟုတ်ဘူးတာဘုန်းကြီးတို့ခဏခဏဟောနေတဲ့ญาติเดิมมาเลยเว้ยตะเฉ็ดสีตะเฉ็ดสีတော့ป่าตวามาตะเนียตะเนียสีတော့ป่าตวามาဒါပေမဲ့ဒီเนียมาเตยนาได้ปกโกกว่าเมี้ยวได้ปกโกเยอิสสาเตยฉีคันပြီးတော့ญาติสวพญาก็อเส้นตะคู่สีนี้เนี่ยปองยงပြီးတော့สุซ้องပြီးတော့ปะไล่ตาแต่พ่อนี่นึกไล่ตาเปลี่ยนฉုံกုံပြီးတော့ပြောได้ตบอเว้ยป่ะยอกีนี่จิ้นสินอเส้นสินဟုတ်ပြီလားတရားကျင့်နေဆိုတာကျင့်ကျင်နဲ့ကြည့်ရတာမဟုတ်ဘူးသူဆင့်နဲ့သူလိုက်လျောညီတွေဖြစ်အောင်ကျွမ်းကျင်လိမ္မာအောင်တဆင့်စီကျင့်သွားနုံနုံကြမ်းကြမ်းရှိနေပြီဆိုရင်လည်းကြောင်းတန်ရသွားဣရိယာပုတ်၄ပါးမှာတတိပညာအမြဲပါရမေနိုးတော့နိုးကြားနေတဲ့တတိပညာမရှိဘဲနဲ့နိုးကြားနေတာမျိုးသည်ဘုရားရှင်နှက်သက်တာမျိုးမဟုတ်သေးဘူးတဲ့노ကြနေတဲ့အတွက်ကြောင့်မို့လို့သွားမယ်ရမယ်ထိုင်မယ်လျောင်းမယ်ပေါ့ဒီတရားဗုဒ္ဓတမျိုးပြီးတမျိုးပြောင်းနိုင်ပြောင်းနိုင်မှာပဲဣရိယာပုတ်နဲ့နေသည်ဖြစ်ပါစေရနေသည်ဖြစ်ပါစေသွားနေသည်ဖြစ်ပါစေထိုင်နေသည်ဖြစ်စေလျောင်းနေသည်ဖြစ်စေတဲ့ဘာရှိမယ်တတိပညာရှိနေဖို့ဆုံးမပါလေအဲ့လိုတတိသမ္ပဇဉ်ဉာဏ်နဲ့ရှင်းနေပြီဆိုရင်နဲ့ပုံနာကြီးတဲ့စိတ်ငြိမ်ရာအရမချင်းကက္ခကမ္မထံတရားရှုမှတ်နေပါလို့ငါဆုံးမရေကဲဒီစိတ်စိတ်ငြိမ်ရာအရကိုချင်းကပ်ပြီးတော့ကမ္မထံတရားရှုပွားနေလိုက်ပါဗတရားဘွားကဲတက်သွားပြီလေသူမှအစင်းစင်းပြည့်စုံနေပြီသိရမယ်ရှုပုံရှုနည်းမှတ်ပုံမှတ်နည်းတွေအကုန်လုံးပြည့်စုံနေပြီဆိုလို့ရှိရင်စိတ်ညင်ရာကိုသွားတော့တဲ့လူသူလေးပါကင်းဝေးရာကိလေသာတွေနှဲပါရာခေါင်းပါရာပေါ့ဒီနေရာမှာဒီရမနေမယ်ဆိုလို့ရှိကိလေသာတွေထူထပ်တယ်ပေါ့ဒီလိုနေရာကိုစွန့်ခွာကိလေသာမဖြစ်လောက်တဲ့နေရာမျိုးအမြင်နေရကြားနေရလို့ရှိရင်တရားအနှောက်အယှက်ဖြစ်တယ်အဲ့တော့မမြင်ရမကြတဲ့နေရာမျိုးလူသံသူသံတွေရှိနေလို့ရှိရင်အထောက်အထားတမာတိတွေပြက်တယ်အစင်မပြေဘူးဆိုလို့ရှိရင်လူသံသူသံကင်းစိတ်တဲ့နေရာမျိုးဒီနေရာကိုဘာခေါ်မလဲစိတ်ငြိမ်ရာလို့ခေါ်ပါတယ်ဘယ်နေရာတော့စိတ်ငြိမ်ရာရက်ကိုချင်းကကကမ္မထံတရားကိုရှုပွားနေပါလို့ငါဆုံးမပါလေဒါတကယ်လောက်ခိုင်းနေပြီနော်ပထမပိုင်းပြောခဲ့တဲ့အစင်းနေစီဘုန်းကြီးတို့အိုးမကွာအိမ်မကွာနဲ့လှုပ်လို့ရသေးတယ်။နိုင်သလောက်နိုင်သလောက်ဖြည့်ကျင်ရင်ဖြည့်ကျင်ရင်ဖြည့်ကျင်ရင်နဲ့တစ်ဆင့်တစ်ဆင့်မြင့်လာ။ကဲတစ်ဆင့်တစ်ဆင့်မြင့်လာထပ်ပြီးတော့ကိုဖြည့်ကျင်စရာမရှိသေးလေ။စိတ်ဉာဏ်ရမှာတကယ်သွားပြီးတော့တကယ်ကျင့်ပြီးတော့အိမ်မှာအာထုပ်လေးကျင်နေလို့ပေါ့။တောင်းရင်လာရင်စိုင်းတောင်းရင်နဲ့လေတရားပါအောင်နေကဲအဲ့လိုနေရင်ကမှအခုတခါကြတော့အပီးအပတ်ထွက်လိုက်တော့တဲ့တကယ်တမ်းကိုထွက်ခွာတကယ်ကိုစိတ်ငြိမ်ရာသွားပြီးတော့ကျင့်ဖို့လို့ငါဆုံးမတယ်ကဲဒီစိတ်ငြိမ်ရာရက်ကိုထွက်ခွာဆိုတာဒီဘုန်းကြီးတို့ခဏသွားခိုင်းတာလားအပီးသွားခိုင်းတာပြီးသွားခိုင်းတာနော်အရှိပိုင်းကလုံနေတော့ကတော့ဒါအပီးမဟုတ်သေးဘူးခုယောဂီတွေအခုဒီမှာလက်ကျင့်နေစိတ်ငြိမ်ရာရွေးပြီးတော့တဲ့စင်ညင်သက်တဲ့နေရာယူပြီးတော့အာထုတ်တယ်ဆိုတာခဏလာလာလာအပြီးလာဒါခဏပဲရှိသေးတယ်အစင်မရောက်သေးဘူးနော်တော်ကြကွက်ကိုအထင်ကြီးနေမယ်ငါတို့အစင်တော်မြင့်နေပြီစင်ညင်ကထွက်ခွာတဲ့အစင်ရောက်နေပြီထင်နေဦးမယ်ဟုတ်လားပြန်ကြည့်ကွက်ကိုပြန်သတိထားအဲ့အစင်တကယ်ရောက်ပြီလားဘယ်အစင်ရောက်
ဣန္ဒြေ၆ပါးလုံုံတဲ့အဆင့်ရောက်ပြီလားရောက်သေးဘူးလုံုံပြီဆိုလို့ရှိရင်ပဲအဆင့်ကြံသေးစားတော့ကိုဆင်ကျင်တဲ့အဆင့်နှိုးကြခြင်းနဲ့ရှင်တဲ့အဆင့်ဣရိယာပုတ်၄ပါးမှာသတိပညာပါတဲ့အဆင့်ခက်တာဘုန်းကြီးတို့တဆင့်စီသာပြောတယ်တကယ်တမ်းလောက်လာတဲ့အခါကျလို့ရှိရင်တပေါင်းနဲ့တစည်းတည်းလည်းပဲလှုပ်သွားလို့မရဘူးလားအဲစားရတော့တဲ့အချိန်ခါမှာအတိုင်းဆစင်ញင်မယ်ပေါ့သွားလိုက်လာတဲ့အခါမှာသတိပညာပါမယ်ပေါ့တဆင့်ချင်းဟောဟာတဆင့်ကိုတစ်နှစ်သင်ရမယ်တဆင့်ကိုနှစ်နှစ်သင်ရမယ်ဒါလို့သတ်မှတ်ချက်တော့မရှိဘူးနော်ကဲအခုကျင့်ရင်အခုမရဘူးလားဒီဆင့်ဒီဆင့်နေသည်အခုကျင့်ရင်အခုရတယ်အဲ့တော့ဟာတို့တော့ဆင့်ញင်ရရချင်းကတ်တဲ့အဆင့်ရောက်နေပြီလို့သာသဘောထားပေါ့နောက်ပိုင်းနေခဏဖြတ်ပြီးတော့တကယ်အားထုတ်လိုက်အောင်မယ်တကယ်ကျင့်လိုက်အောင်မယ်ပေါ့ပုံနာယူဘုရားအဆင့်တဆင့်ရင်ပြောပြနေတာပုံနာကြီးဒီလိုကမ္မထံတရားကိုဆင်ရင်ရှုမှတ်တဲ့သူသည်နိဝရဏတရားတွေကင်းကွာ၍နိဝရတရားများကင်းကွာတဲ့စိတ်ရှိသည်ဖြစ်၍ဇံအဆင့်ကိုရောက်လာ၏တကယ်ကျင့်လားတကယ်အားထုတ်လားယင်နိဝရဏကင်းတဲ့အဆင့်ကိုရောက်လာလိမ့်မယ်ပဲဆင့်ကမေသန္တာနိဝရဏပြပါဒနိဝရဏသီနာမိတ်တနိဝရဏဩဒိသကောကောသနိဝရဏဝိသိကိစ္စနိဝရဏကဲတချို့နေရာတွေကျရင်အဝိဇ္ဇာနိဝရဏဒီနိဝရဏတရားတွေသည်ဇန်တရားမတရားဖို့တရားတွေရဲ့အနောက်ရှက်ပေါ့ကဲတရားမရခြင်းအကြောင်းရင်းဆိုပြီးတော့ဘုရင်ခေါ်လဲခေါ်တယ်ရေးလဲရေးတယ်ပေါ့ယောဂီတွေနားလဲနားဘူးလိမ့်မယ်ဖတ်လဲဖတ်ဘူးလိမ့်မယ်တရားမရတဲ့အကြောင်းရင်းဒီဘယ်တရားတွေတော့နိဝရဏတရားဘာတရားတော့ကဲနိဝရဏတရားကင်းတဲ့အဆင့်ကိုရောက်လာပြီလောယကျွတ်ရဆင်ញရမှာတကယ်ကမ္မထာတရားကိုရှုမှတ်ပွားများအာထုတ်နေတဲ့သူသည်ဘယ်အဆင့်ကိုရောက်လာမလဲဆိုရင်နိဝရဏကင်းတဲ့အဆင့်ကိုရောက်လာမယ်စိတ်ထဲမှာအပိတ်အဆို့တာအစီအနောက်အရှက်ဖြစ်တဲ့ဇန်တရားမတရားဖို့တရားတွေကိုတမ်းမြစ်ပိတ်ပင်တတ်တဲ့နိဝရဏတရားတွေဘာဖြစ်လားကင်းလာကင်းလာပြီဆိုရင်ဘုန်းကြီးတို့ဇန်ရပြီပေါ့မက်ဖို့တွေရပြီပေါ့ဒါမတရားဖို့တရားတွေရဖို့အတွက်အစင်းစင်သောจิตစဉ်များကိုဘုရားမြတ်စွာပေါင်းပြလိုက်တာချုံးပြလိုက်တာတကယ်အတွေ့အချက်ဘက်ကိုအာသန်တဲ့ကဏ္ဍကမောက္ကလနာသူကတဆင်ချင်းစီပဲစိတ်ဝင်စားတယ်ပြောမယ်ဆိုလို့ရှိရင်လုပ်ငန်းစဉ်အစဉ်စဉ်ပေါ့လက်ကလေးအစဉ်စဉ်ပေါ့ပညာရည်တွေသင်တဲ့ခါမှလည်းအစဉ်စဉ်ပေါ့ဒါကိုသူကအာသန်တယ်ဆိုတော့ဖခင်ကသူ့အတွက်ကိုခေါ်ပြလိုက်တယ်အစဉ်စဉ်သောကျင့်စဉ်ခုပြောလိုက်တာဒီဗာကျင့်စဉ်တော့ကဲပုံနာတဲ့တကယ်လို့သာရတ္တဖို့ကိုမရောက်သေးဘူးဆိုရင်တော့မရောက်သေးသည်ဖြစ်ရေယောဂကုံရနိဗ္ဗာန်ကိုမျှော်လင့်တောင်းတနေတဲ့ကျင်စေပုဂ္ဂိုလ်တို့အတွက်ငါဘုရားရှင်ကိုရောမြတ်ကြီးသည်တဲ့ကျင်စေပုဂ္ဂိုလ်တွေအတွက်အဲ့ဒီလိုကျင့်စဉ်ကိုပြောပြလေးရှိပါ रे မဲ့ဖို့နိဗ္ဗာန်ကိုရည်တန်တောင်းတကျင့်ကြင်ပါ रे ဆိုတဲ့သူတွေကျင့်နေတဲ့သူတွေကိုခုငါပြောလိုက်တာသည်ငါဘုရားရှင်ပြောကြားလိုက်တာသည်အစင်းစင်သောကျင့်စဉ်ပါပဲကျင့်နေတဲ့ပုဂ္ဂိုလ်တွေအတွက်အစင်းစင်သောကျင့်စဉ်တဲ့တကယ်လူချင်းတကယ်ရချင်းမညာဖုန်ညာကိုလူချင်းတဲ့အတွက်ကဒါကျင့်ရမယ်ကျင့်စဉ်အာသဝတရားတွေကင်းကွာကိလေသာတွေကုန်ခန့်နေတဲ့ညာနာပုဂ္ဂိုလ်တို့တက်ဆိုရင်အဲ့ဒီကျင့်စဉ်ဒီတရားတွေဒီတဲ့မြတ်မဘုရားမှာချမ်းသာစွာနေကြောင်းတတိတံပစင်နဲ့ပြည့်စုံကြောင်းနေဖြစ်ပါလိမ့်မယ်ဆိုလိုတာတရားမရသေးတဲ့သူတွေလည်းဒီကျင့်စဉ်အတိုင်းကျင့်နေရမယ်ရပြီးတဲ့သူတွေကလည်းပဲဘုန်းကြီးတော်ပရိသတ်ရေဒီတရားကျင့်စဉ်တွေကိုလက်လွတ်ထားလို့မရဘူးဟာတို့တရားရသွားပြီအတော့မှဘာမှကြည်စီရမရှိတော့ဘူးဆိုပြီးတော့တရားလက်လွတ်တော့ဖြစ်မနေပါဘူးတဲ့တရားရပြီးသားပုဂ္ဂိုလ်တွေကဒ
ဒီလိုကျင့်စဉ်တွေကိုကျင့်တာဒီဘာအတွက်လဲမျက်မှောက်ဘဝမှာချမ်းသာကြောင်းလက်ရှိအချိန်ခါမှာချမ်းသာဒုက္ခတွေရဖို့နော်မျက်မှောက်ဘဝချမ်းသာနောက်တစ်ခါတတိတံပစင်တွေရှိဖို့အကျင့်တရားလက်လွတ်နေလို့ရှိရင်ဘုန်းကြီးတို့တတိတံပစင်တွေအားနေွားတာတတိတံပစင်အမြဲရှိနေတဲ့ပုဂ္ဂိုလ်တွေဒီဘယ်သူတွေမှရှိနေတော့ဆိုရင်ကျင့်နေတဲ့သူမှရှိတယ်မကျင့်တဲ့သူကတတိတံပစင်ရှိရလားကဲတချို့အသက်ကြီးလာတဲ့အခါမှာတော့တတိတွေလွတ်သွားတယ်လို့တငယ်ပြန်တယ်လို့ရှိတယ်တချို့ကတတိမလွတ်ဘူးတငယ်မပြန်ဘူးတက်90တရားဖြစ်တာတော့မှအကုန်လုံးမှတ်မိအကုန်သိနေတာတွေလည်းမရှိဘူးလားအဲ့ဒါကျင့်နေတဲ့သူနဲ့မကျင့်တဲ့သူအဲ့မှာကွာသွားတာကျင့်တဲ့ပုဂ္ဂိုလ်အကျင့်ရှိတရားအမြဲရှိနေတဲ့ပုဂ္ဂိုလ်သည်တတိသမဇင်တရားတွေအမြဲရှိနေတော့တတိကောင်းနေတဲ့ပညာဉာဏ်တွေအမြဲတမ်းကိုထက်မြက်နေပါလေမမေ့ဘူးမမေ့တာသည်တတိရှိနေလို့ပညာရှိနေလို့ဟာမေ့ကုန်ပြီတငယ်ပြန်နေပါလေဆိုတာဘုန်းကြီးတို့ဘာမေ့သွားတာကို့ဘဝကိုတော့ကို့မေ့သွားတာကို့အသက်ရွယ်လေကို့မေ့သွားတယ်အကျိုးဆိုလို့ရှိရင်အခုထမင်းစားပြီးလားမစားပြီးလားဒါတော့မမှတ်မိတော့ဟာငါထမင်းမကျွေးသေးဘူးမကျွေးသေးဘူးဆိုပြီးတော့အခုပဲစားပြီးတယ်အလားအိမ်မှာရှိတဲ့သူတွေကလေးတွေကိုဂျန်လုတ်ငါမစားဘူးမစားဘူးဆိုပြီးတော့ခုနလေးရတယ်ထမင်းဝက်သိမ့်လိုက်တာစားပြီးပြီဆိုတော့မမှတ်မိဘူးမေ့နေတာမရှိဘူးလားဟာကွာအသက်80 80 90ရှိနေပြီကိုယ်သက်ရွယ်ကိုယ်ဘဝကိုမေ့နေတော့ဘလောက်9နှစ်10နှစ်10နှစ်လောက်ပဲသူထင်တယ်အဲ့ဒါသတိပညာရှိလို့လားမရှိလို့သတိပညာအမြဲတမ်းရှိကျင်နေဆိုလို့ရှိရင်ဘာလို့နေရကျင့်နေရနောက်ဆုံးဘုန်းကြီးတို့တရားရပြီးတဲ့ပုဂ္ဂိုလ်တော်မှမဉ္ဇဉ်ဘုံညာနိဗ္ဗာန်ကိုရပြီးတဲ့သူတွေတော်မှမြတ်မဘုရားချမ်းသာစွာနဲ့နေနိုင်ဖို့ရန်သတိသမစဉ်ဉာဏ်နဲ့ပြည့်စုံနေဖို့ရန်ကျင့်နေရပါလေဘာလို့နေရကတရားမရသေးတဲ့သူလည်းပဲဒီကျင့်စဉ်ပဲပေါ့ရပြီတဲ့သူတွေကလည်းဒါပဲကျင့်နေရတာပဲတရားမရသေးရင်လည်းဘုန်းကြီးတို့ဒီယုတ်ဒီနံမရှိအောင်လားရပြီရင်ရောအေးတချို့ကရှင်ပြဒီယုတ်ဒီနံရှိတာမပြီးသေးဘူးလားတပြည့်တော်တို့မရှိအောင်မလဲခဏခဏလာလာမေးတယ်အရန်နာတွေတော့ဒါပဲရှိပါစမသူတို့ကဘာရှိကျင်သေးလဲမသိနော်ကဲရန်နာဖြစ်တဲ့သူတော်မှဘာရှိอ่ะဒီယုံ nant ဓမ္မပဲရှုနေရတာပဲသောတပန်တကတကအနာဂတ်နေလည်းမရှုရဒါပဲရှိတာပဲတခြားရှုစရာရှိသေးလားဒါပဲရှုနေပေါ့အဋ္ဌဉာဏ်ကမြင့်လာအရှုခံကပြောင်းမသွားဘူးအရှုခံကယုတ်တရားနဲ့နန္တရားဘယ်အချိန်ရှုရှုဘယ်သူရှုရှုမရှုရမှာကဲယောဂီအသက်ကလည်းမရှုရယောဂီဟောင်းအောင်နော်ပြောင်းသွားတာမရှိဘူးပြောင်းသွားတဲ့ကျင့်စဉ်အခုဓမ္မကြီးကျင့်စဉ်ပြောင်းသွားတယ်ဆိုတာအခုခေါင်းကြီးပြောလိုက်တယ်သီလကစတယ်ပထမဆင်ဘယ်အစကဲသီလပြီးတော့ဘာလုံးရမှာအင်းလေး6ပါးလုံးရမယ်အင်းလေး6ပါးလုံးရင်စားတော့မှတိုင်းစသိရမယ်စားတော့မှတိုင်းစသိရင်နှိုးကြခြင်းရှိလာမယ်နှိုးကြခြင်းရှိလာပြီဆိုရင်လျောင်းထိုင်ရသွားဣရိယာပုတ်4ပါးမှာသတိပညာအမြဲပါမယ်သတိပညာတွေအမြဲတမ်းရှိနေပြီဆိုရင်စိတ်ငြိမ်ရာရချင်းကပ်ကံရှုမှတ်ရမယ်အဲ့လိုရှုမှတ်လာပြီဆိုရင်လည်းဘာဖြစ်လာမလဲနေဝရဏကိင္ငါသမက်ဖို့ရရပါလိမ့်မယ်ကတိကျင့်စဉ်နေရတော့တူလားအဲ့ဒါတော့ပြောင်းသွားတယ်ဗောတစ်စိတ်တစ်စိတ်ကိုနိုင်ရနိုင်ရနော်ကူးသွားမှာပဲပြောင်းသွားမှာပဲမြင့်သွားမှာပဲဗောအရှုခံကတော့ဖြစ်ပြောင်းเสียလို့လားမရသေးတဲ့သူတွေမဲ့ဖို့နိဗ္ဗာန်ကိုမရသေးတဲ့သူတွေအတွက်မဲ့ဖို့နိဗ္ဗာန်ရရာရချောင်းမှာဒါရရချောင်းပဲတဲ့မဲ့ဖို့နိဗ္ဗာန်ကိုရပြီသားကိလေသာအသောတရားတွေကင်းကွာပြုပွဲကိစ္စတွေပြီးဆုံးနေတဲ့ယန္တာပုဂ္ဂိုလ်တို့အတွက်ဆိုရင်ဟောဒီတရားများသည့်တဲ့မျက်မှောက်မှာမျက်မှောက်ဘဝမှာချမ်းသာစွာနေရည်အတွက်လည်းဖြစ်ပါလိမ့်မယ်တတိတံပစင်နဲ့ပြည့်စုံဖို့လည်းဖြစ်ပါလိမ့်မယ်အဲ့လိုမြတ်စွာဘုရားကကြည်စင်များရှိရင်ပြောပါဗျာလို့မိမြန်လာတဲ့ခဏကမောက္ကလံကိုပြောတော့ပုံနာကြီးကမြတ်စွာဘုရားထတ်လျှောက်ရှင်ဂေါတမတဲ့
ဒီလိုသွန်သင်ညွန်ပြဆုံးမတဲ့ရှင်ဂေါတမရဲ့တပည့်အလုံးသည်ဘဝရဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုတော့ပြီးမြောက်စေကြပါသလားအကုန်လုံးနိဗ္ဗာန်ကိုရကြပါသလားလို့သူကမေးခုမြတ်စွာဘုရားပြောလိုက်တာဒီနိဗ္ဗာန်ရောက်ကြောင်းအစဉ်စဉ်သောကျင့်စဉ်ပေါ့စဉ်စဉ်သောကျင့်စဉ်တွေပြောလိုက်ပြီဟုတ်ပါပြီတဲ့အရှင်ဂေါတမအဲ့ဒီလိုပြောတာတော့ဟုတ်ပါတယ်ဆုံးမတာတော့ဟုတ်ပါတယ်အဲ့ဒီပြောဆိုဆုံးမတဲ့အတိုင်းဒီကျင့်စဉ်တွေကိုကျင့်တဲ့သူတိုင်းနိဗ္ဗာန်ရောက်သလားလို့သူမေးကျင်တာကျင့်တဲ့သူတိုင်းတရားရမလားလို့ပြောကျင်တဲ့အဓိပ္ပာယ်ပေါ့ကျင့်တော့ကျင့်တယ်နော်သူလည်းကျင့်တာပဲကိုလည်းကျင့်တာပဲသူလည်းဒီကျင့်စဉ်ကိုလည်းဒီကျင့်စဉ်ကျင့်မိမယ်လို့တယောက်နဲ့တယောက်နဲ့ဘုန်းကြီးတော်ပရိသတ်ကြီးတရားရတာချင်းတူပါမှာကဲလူတိုင်းတရားရပါမလားဆိုရင်ဘယ်လိုပြောရနိုင်ပါမရနိုင်ဘူးလူတိုင်းနိဗ္ဗာန်ရောက်မလားဆိုရင်အေးရောက်ချင်တဲ့အချိန်ပါရမီဉာဏ်နေပြည့်စုံတဲ့အချိန်အသိဉာဏ်နေပွင့်သွားတဲ့အချိန်မှာရောက်မယ်ပေါ့ကဲ तू ကဒီအချိန်မှာတရားရသွားလို့ကိုယ်လည်းပဲရကျင်တယ်ဟာ तू ကဒီလောက်သိတော့ကိုယ်လည်းပဲသိကျင်တယ်ဆိုလို့ဘယ်လိုသူနဲ့ကိုယ်နဲ့တူလားအာသူများဒီလောက်သိတယ်ဆိုရင်သူများပြောတဲ့စကားနားထောင်ကိုလည်းဒီလောက်သိတယ်ရှောက်ပြောလို့ရလားမရဘူးတရားရှောက်လို့ရှိရင်ဘုန်းကြီးသတိထားတယ်တချို့ယောဂီတွေကရှေ့ကယောဂီဘာပြောတယ်လဲနားထောင်သူကနောက်ကပြောလို့ရှိရင်ရှေ့ကပြောရတဲ့အစားတွေနင်းပြီးတော့ပြန်ပြောတယ်ကိုတကယ်မြင်တာဟုတ်ချင်မှဟုတ်မှာကြောက်ဘုန်းကြီးကသိယူတော့အများကြီးပေးမလားမဟုတ်လို့ရှိရင်သူကပုံတူကူးချဖို့လုပ်နေကြနော်ကလေးတွေစာတွေပါလိဖြေစာတွေပါလိသမွေးတွေပါလေဖြေတဲ့ခါခိုးချတယ်လို့ပေါ့တို့ရလေခိုးချဖို့စိတ်ကူးနေကြလို့လျှောက်သွားလေပေါ့ဟိုယောဂီဘာလျှောက်လဲဒီယောဂီဘာလျှောက်လဲနားထောင်ပြီးရင်အဲ့တိုင်းပြပြောကြည့်ကဲကိုတကယ်မမြင်မဲနဲ့ပြောလို့ရမလားပြောရုံနဲ့ရလားမရဘူးအဲ့ဒါကိုသိကျင်လို့ကနကမောကလန္နာကမေးတယ်ရှင်ဂေါတမတဲ့ဒီကျင့်စဉ်တိုင်းဟောပြောပြီးတဲ့အချိန်ကမှရှင်ဂေါတမရဲ့တပည့်အားလုံးသည်ဘဝအဆုံးဖြစ်တဲ့နိဗ္ဗာန်ကိုပြည်စည်စေနိုင်ပါသလားဘဝဆုံးရာဖြစ်တဲ့နိဗ္ဗာန်အကုန်လုံးရောက်သလားဆိုတော့ပုံနာကြီးတဲ့ဒီတိုင်းငါသွန်သင်ဆုံးပါတဲ့ငါတပြည့်အလုံးတို့တွင်တချို့သည်ဘဝအဆုံးဖြစ်တဲ့နိဗ္ဗာန်ကိုရောက်နိုင်ကြပါလေနိဗ္ဗာန်ကိုပြည်မြောက်စေနိုင်ပါတဲ့တချို့ကတော့ဘဝဆုံးရာဖြစ်တဲ့နိဗ္ဗာန်ကိုမရောက်ပါဘူးကဲတချို့ကတရားရသွားတယ်တချို့ကမရဘူးကဲကျင့်စဉ်မတူလို့လားကျင့်စဉ်တူတူပဲနော်ဖယားခေါ်ပြတာရောကဲသူကြတစ်မျိုးသူကြတစ်မျိုးဆိုပြီးတော့အမျိုးမျိုးခေါ်နေတာလားတစ်မျိုးပဲခေါ်လားဒီတရားပဲခေါ်တာပဲဒီတရားကိုနာယူတဲ့အချိန်ခါမှာသိဉာဏ်ရတာချင်းတော့တူဘူးတဲ့ကဲတရားပွဲတော်ဝင်ဘုရားခေါ်တဲ့တရားပွဲပေါ့ပရိသတ်တွေထောင်ပေါင်းသိန်းသန်းရှိလိုက်ရှိသည်မပရိသတ်တွေအားလုံးတရားရတာလားတချို့ပဲရကဲတချို့ရတယ်ဆိုတော့တချို့ကမရဘူးပေါ့ကဲတချို့ရလိမ့်မယ်တချို့ကမရဘူးတဲ့အရှင်ဂေါတမနိဗ္ဗာန်သည်၎င်းနိဗ္ဗာန်ရောက်ကြောင်းနိလန်းကောင်းသည်၎င်းညွန်ပြသောအရှင်ဂေါတမသည်၎င်းရှိပါလျက်ဘဲတွဲကြောင့်ချို့သောတပည့်သာဝကတို့သည်နိဗ္ဗာန်ကိုမပြီးမြောက်စေနိုင်ကြတာပါလေ။အသူမေးတဲ့မေကွန်းကရှေဂောဓမာတဲ့နိဗ္ဗာန်ဆိုတာကလေရှိတယ်နိဗ္ဗာန်ရောက်ကြောင်းတရားကောင်းဆိုတာလေရှိတယ်နိဗ္ဗာန်ရောက်ကြောင်းတရားကောင်းကိုဟောပြတဲ့အရှင်ဖရာလေရှိနေတယ်ပေါ့မြတ်စွာဘုရားလည်းပဲနိဗ္ဗာန်ရောက်ကြောင်းတရားတွေမပြဘူးလားနိဗ္ဗာန်ရောက်ကြောင်းလမ်းရောမရှိဘူးလားနိဗ္ဗာန်ရောကရှိရသားနဲ့ဘာဖြစ်လို့မရောက်ကြတာလဲမရကြတာလဲလို့မေးတာပေါ့အဲ့ခါမှာပုံနာကြီးတဲ့ဒီလိုဆိုလို့ရှိရင်တင့်ငါပြန်ပြီးတော့မင်းကတော့ခုမေးမယ်တဲ့ဟောဒီရာဇဂျုံမျိုးကိုသွားကျင်တဲ့လူတရားအခုမြတ်စွာဘုရားသတင်းသုံးနေတာကသာဝတိပြည်ပေါ့သာဝတိကနေပြီးတော့ရာဇဂျူကိုသွားကျင်တဲ့သူတယောက်တည်းတင်းစုကိုလာပြီးတော့သွားတဲ့လမ်းမေးလိုက်မယ်
တဝတိယနေပြီးတော့ရာဇဂျိုဘလို့သွားရလဲဘယ်လမ်းကသွားရလဲလို့မေးမယ်ပေါ့ကဲအဲ့ဒီမှာဘုန်းကြီးတို့ပြိဿရေခုနကပုံသားကြီးမေးတဲ့မေးခွန်းနဲ့ရှင်ကြည်တဝတိဆိုတာကအခုလက်ရှိနေတဲ့နေရာရာဇဂျိုဆိုတာကသွားမယ့်နေရာရာဇဂျိုဆိုတဲ့သွားရောက်ရမယ့်ခရီးပန်းတန်ခရီးဆုံးသည်မရှိဘူးလားတကယ်ရှိတဲ့မြို့ပဲနော်အဲ့ဒီမြို့ကိုသွားတဲ့လမ်းလေမရှိဘူးလားအဲ့လမ်းကိုသိတဲ့သူလည်းပဲမရှိဘူးလားဒါပေမဲ့ခုနကလူလမ်းမသိရင်ရောက်ပါမလားလမ်းမသိရင်မရောက်ဘူးဘလို့သွားမလဲလို့သူမလေးလာရင်ရောက်မလားမသွားရင်ရောမသွားရင်လည်းမရောက်ဘူးလမ်းမှသွားရင်ရောမရောက်เสียအကြောင်းတွေကအများကြီးရှိတယ်နော်အဲ့ဒီအတိုင်းပဲတရားကျင့်နေကျင့်နေဆိုမယ်လို့မရောက်เสียအကြောင်းတွေမရှိဘူးလားမရစရာအကြောင်းတွေရှိတယ်နိဗ္ဗာန်မရှိလို့မဟုတ်ဘူး။ဟာကိုကျင့်တာမရတာနဲ့ကိုနိဗ္ဗာန်ကိုမမြင်တာနဲ့ပဲနိဗ္ဗာန်ဆိုတာမရှိပါဘူးကွာ။သောမပြောနဲ့။မရှိဘူးလား။ကဲနိဗ္ဗာန်သွားတဲ့လမ်းကြောင်းများမှားနေသလားလို့မထင်နဲ့။လမ်းကြောင်းကလည်းမရှိဘူးလား။ကိုကမသွားရင်ရောက်လား။မလေးသွားတလမ်းမသွားတလမ်းနဲ့ဟိုနိုင်ရဒီနိုင်ရနဲ့ဆိုရောက်မလား။မရောက်ဘူး။အဲ့ဒီလိုသိပေမျိုးကိုမြတ်စွာဘုရားပုံနှံ့ယူပြန်မေးတာ။ပုံနာကြီးတဲ့ရာဇဂျူကိုသွားတယ်သွားလို့တဲ့သူတယောက်တင်းစီကိုလာပြီးတော့လမ်းခရီးမေးမယ်ဆိုရင်เนาะလာမေးတဲ့အချိန်ခါမှာသင်ကရာဇဂျူမြို့သွားတဲ့လမ်းကိုညွန်ပြောညွန်ပြလိုက်ပါတယ်ကဲဘယ်ကနေထွက်ဘယ်လမ်းကသွားပေါ့เนาะလမ်းပြလိုက်ပြီဒါပေမဲ့အဲ့ဒီခရီးသွားသည်တဲ့လွဲမှားတဲ့လမ်းလမ်းလွဲလမ်းမှားကိုလိုက်ပြီးတော့နောက်ကြောင်းပြန်လှည့်သွားတယ်ရာဇဂျူသွားမဲ့လမ်းကတလန်းသူသွားနေတဲ့လမ်းကတလန်းကဲအဲ့တော့လမ်းကဘာဖြစ်နေလဲလွဲနေပြီမှားနေလမ်းလွဲမှားနေတဲ့အခါကျတော့မရောက်နိုင်တဲ့အဆုံးသူဘာဖြစ်တော့ဟာမရောက်နိုင်တော့ဘူးမသွားတော့ဘူးဆိုပြီးတော့ဘာဖြစ်တော့နောက်ကြောင်းပြန်လှည့်သွားတယ်ဟုတ်ပြီလားကဲအဲ့လိုရောက်သေးလားနိဗ္ဗာန်သွားတဲ့လမ်းဘုန်းကြီးတို့ဟောတာဒီဖျားခေါ်တဲ့အတိုင်းနိဗ္ဗာန်သွားတဲ့လမ်းကိုတည့်တည့်မှန်မှန်ညွန်ပြတာပဲဒါပေမဲ့ကိုကတလွဲတချောအတိပဲကောက်တလွဲတချောကြည့်ပြီးတော့လမ်းလွဲလမ်းမှားသွားရင်လေနိဗ္ဗာန်ရောက်ပါ့ဟာမရောက်ပါဘူးမရပါဘူးဆိုပြီးတော့နောက်ကြောင်းပြန်လှည့်ရင်ရောရောက်မလားမရောက်ဘူးတော့ဒါကြောင့်တချို့ပဲရောက်တယ်တချို့ပဲမရောက်ဘူးပေါ့ဘာဖြစ်လို့လဲအရှင်ကောဓမ္မတဲ့နိဗ္ဗာန်ဆိုတာရှိတယ်နိဗ္ဗာန်သွားလမ်းလည်းရှိတယ်ညွန်ပြတဲ့အရှင်ဘုရားလည်းရှိရသားနဲ့တပြည့်တွေဘာဖြစ်လို့အကုန်လုံးနိဗ္ဗာန်မရသလဲကျင့်တော့ကျင့်တယ်ကျင့်သူတိုင်းဘာဖြစ်လို့တရားမရသလဲပေါ့ကျင့်တဲ့သူတိုင်းရလားလမ်းလွဲနေရောရလားနောက်ကြောင်းပြန်လဲရင်ရောရလားလမ်းမသိရင်ရောမရဘူးပုံနာကြီးတဲ့နောက်ခရီးသွားတယောက်ကလည်းတင့်ကိုမေးလိုက်မယ်ရာဇဂျိုဘဲကသွားလဲလို့မေးတဲ့ချိန်ကမှတင်ကတေချာလမ်းညွန်ပြီးတော့ပြလိုက်တယ်သို့တော်ကပြောသလိုပဲဘယ်ကနေထွက်တော့ဘယ်ဘက်ကိုသွားဘယ်နည်းလောက်သွားလို့ရှိရင်ဘယ်ရောက်မယ်ဆိုတာကိုတင်တိတိကျကျပြောလိုက်တဲ့တိုင်းနဲ့လိုက်သွားတဲ့ချိန်ခါမှရာဇဂျိုကိုအဲ့ဒီလူကချောချောမောမောရောက်သွားတယ်ကဲသွားတဲ့သူနှစ်ယောက်တော့တယောက်ကမရောက်ဘူးတယောက်ကရောက်သွားတယ်။ကဲအဲ့ဒီခါမှာတဲ့သင်စဉ်းစားကြည့်ပါပုံနာတဲ့ရာဇဂျိုမြို့ကလည်းရှိတယ်ရာဇဂျိုမြို့သွားတဲ့လမ်းကလည်းရှိတယ်ရာဇဂျိုမြို့သွားလမ်းကိုညွန်ပြသူကလည်းညွန်ပြတဲ့သင်ကိုယ်တိုင်လည်းရှိတယ်။ဒါပေမဲ့လို့နှစ်ယောက်စလုံးရောက်ရဲ့လားမရောက်ဘူး။တော့ဘုရားပေးတဲ့ဥပမာဒီတိုင်းပဲပေါ့ဘုန်းကြီးတို့အခုဟောတော့ဟောတယ်နိဗ္ဗာန်သွားတဲ့လမ်းပြတယ်နိဗ္ဗာန်ကလည်းရှိတယ်ဒါပေမဲ့လို့ကျင့်တဲ့သူအလုံးရောက်ပါမလားလို့ဘုန်းကြီးတို့ပြိတ္တကြီးတွေးကြည့်အလုံးတရားရပါမှအစင်းစင်းရှိတယ်နော်ဒီတစ်ဆင့်မှမတက်နိုင်ဘူးနောက်တစ်ဆင့်မှမတက်နိုင်ဘူးကဲမတက်နိုင်တဲ့ဆင့်ကနေပြီးတော့နောက်ပြန်လှည့်မယ်ဆိုလို့ရှိရင်ရှေ့ရအောင်မလားမရောက်တော့ဘူးဟာဒီလောက်မနိုင်သေးဘူးဒီလောက်မကျင့်နိုင်သေးဘူးဒီလောက်မသွားနိုင်သေးဘူးဆိုရင်ရောရောက်ပါမလားเนาะဒါကြောင့်မို့တဲ့ပုံနာကြီး
အခုတင်သိပြင်မော်လာတဲ့သွားတဲ့သူနှစ်ယောက်တယောက်ကတော့ချော်ချော်မောမောရောက်ပါတယ်တယောက်ကတော့မရောက်နိုင်ပါဘူးရှင်ဂေါတမတဲ့မာမာရီတဲ့ကျွန်ုပ်ကလမ်းပြယုံသာလျင်တတ်နိုင်ပါတယ်ဘာကိုမှမလုပ်ပေးနိုင်ပါဘူးပုံသားကြီးဘာလုပ်နိုင်တော့ဘာမှမလုပ်ပေးနိုင်ဘူးသူလုပ်ပေးနိုင်တာဘာရှိတော့လမ်းမသိရင်လပ်ပြပေးအောင်ပဲရှိမယ်ပုံနာတဲ့အဲ့ဒီအတိုင်းပါပဲတဲ့ငါဖျားရှင်ကိုတော်မြတ်ကြီးကလည်းနိဗ္ဗာန်ခရီးကိုညွန်ပြယုံသာလျင်တတ်နိုင်ပါလေဖျားကလည်းပဲဘုန်းကြီးတို့နိဗ္ဗာန်သွားတဲ့လမ်းကြောင်းကိုပြယုံပဲပြနိုင်တယ်ပေါ့ကဲဘယ်လမ်းကသွားဒီလောက်ပဲပြောလို့ရမယ်ပေါ့တေချာထမ်းပို့ပြီးတော့လိုက်ပို့လို့ရလားကဲဘုန်းကြီးတို့ခေါ်ပြီးတယ်ပြောပြီးတယ်ဆိုတာနဲ့ပဲဒီလောက်ပဲလုပ်ပေးနိုင်မှာပေါ့ဒီတိုင်းကျင့်ဆိုပြီးတော့နော်ကျင့်တာတော့ကျင့်ပေးလို့ရလားအဲနေစရာမရှိဘူးမပြည့်စုံဆိုရင်နေစရာပြည့်စုံအောင်စားစရာမပြည့်စုံရင်မမြတ်တတ်ရင်စားစရာမြတ်တတ်အောင်ပေါ့ကျမ်းမာရေးမကောင်းဘူးဆိုလို့ရှိရင်ကျမ်းမာရေးအတွက်လိုအပ်တဲ့ဆေးဝါးပေါ့ဒါဒီပဲဖြစ်စည်းစီစဉ်ပေးလို့ရမယ်ပေါ့ရအောင်ရောက်အောင်တရားမြင်အောင်တော့ဖြစ်ဘာလို့ပေးလို့ရဘယ်သူလုံးအောင်မှာကိုကိုတိုင်းလုပ်ပြီးတော့ကိုကိုတိုင်းကြင့်ကြအထုံးမှရောက်တဲ့လောက်ရောက်လိမ့်မယ်ကျင့်တဲ့သူတိုင်းပါလာသမျှယောဂီတွေအားလုံးတရားရမယ်လို့ခေါင်းကြီးတို့လည်းမျှော်လင့်သားလို့ရလားကဲယောဂီတွေကလည်းငါတို့အားလုံးရမယ်လို့ထင်သားလို့ရလားမရဘူးတဲ့ဓမ္မမြတ်စွာဘုရားတော့အာမမခံဘူးငါတော့ခရီးလန်းကိုပြပေးယုံမှတပါဘာကုံမှမလုံနိုင်ပါဘူးလို့မြတ်စွာဘုရားရှင်ကဖြေကြတဲ့အခါမှာပောက်ကလန်ပုံနာသဘောကျနှစ်သိမ့်ပြီးတော့ဘုရားရှင်ကိုသိကြည်ညိုသွားသူကြည်ညိုတဲ့အတိုင်းပဲသူပါလျှောက်တော့ဆိုတော့ရှင်ဂေါတမတဲ့အရှင်ဂေါတမသည်ယုံကြည်မှုမရှိဘဲသံဝေဝံကြောင့်အတွက်ယဟန်ပြု၍အကျင့်သီလကင်းမဲ့သောပုဂ္ဂိုလ်တို့နဲ့နေသူမဟုတ်ပါဘူးမြတ်စွာဘုရားကိုချီးမွမ်းနေတာမြတ်စွာဘုရားသည်တဲ့တကယ်တမ်းယုံယုံကြည်ကြည်နဲ့ကျင့်ကြံအားထုတ်နေတာမဟုတ်ဘဲနဲ့အသံဝေဝံကြောင့်အတွက်စားချောင်လို့ပေါ့ရန်ပြူလာတယ်အကျင့်သီလတွေမစောက်ထိမ့်မဲ့နေတယ်ဆိုတဲ့ပုံကိုယ်တွေနဲ့အတူနေတဲ့သူမဟုတ်ပါဘူးယုံကြည်မှုနဲ့ရန်ပြူရဲ့အကျင့်သီလနဲ့ပြည့်စုံတဲ့မျိုးကောင်းသားတို့နဲ့သာအတူနေသူဖြစ်ပါလေကဲတကယ်တမ်းယုံကြည်ကြည်နဲ့လေးလေးစားစားနဲ့လိုက်နာကျင့်သုံးကျင့်ကြံကိုကျင့်သီလစောက်ထိမ့်ကတရားရှာနေကြတဲ့သူတွေနဲ့သာအတူနေတဲ့သူဖြစ်ပါလေရှင်ဂေါတမအမြင့်နတ်တံမန္တမများတို့တွင်နဲ့စန္ဒကုအနှစ်ကိုအမြတ်ဆုံးလို့ဆိုရသလိုပါပဲအမြင့်တပည့်ရဲ့အမြင့်တွေထဲမှာဘယ်အမြင့်ကအမွှေးဆုံးလဲဆိုလို့ရှိရင်စန္ဒကုအနှစ်တဲ့နော်စန္ဒကုအနှစ်ရဲ့အမြင့်နတ်သည်အမွှေးဆုံးပဲအမြင့်ယနတ်မန္တမများတို့တွင်နဲ့စန္ဒကုအနှစ်ရဲ့အနန္တီအမွေကြိုင်ဆုံးလို့ဆိုရပါတယ်အနှစ်နတ်သာမန္တမတို့တွင်တဲ့စန္ဒကုဏီကိုအမြတ်ဆုံးလို့ဆိုရပါတယ်အနှစ်တွေထဲမှာအကောင်းဆုံးကအမြတ်ဆုံးကပါတယ်စန္ဒကုအနီးတဲ့เนาะအမြစ်ထဲမှာအကောင်းဆုံးကစန္ဒကုနဲ့ရဲ့အမြစ်အနှစ်ထဲမှာနတ်သာအနတ်အကောင်းဆုံးကစန္ဒကုဏီရဲ့ယနတ်နဲ့ဘိုင်းတော်ဟိုလေကိုင်းဘက်မှာကျောင်းတော်အဘက်မှာစန္ဒကူကျောင်းတော်ဆိုတာရှိတယ်နော်ကတိအသားဘာနဲ့ဆောက်ထားစန္ဒကူသားနဲ့ဆောက်ထားတဲ့ကျောင်းဆောင်ပြီးမွှေးကြိုင်နေတယ်ပေါ့အနည်းစားဆုံးဘုန်းကြီးတို့ဒီခေတ်မှာတော့ဘာသာရှိတော့ပထောက်သားတွေပါလိရှိတယ်ဒီမှာကျန်ခင်းတို့ဘာတို့ပေါ့ပရိဘောဂတို့ပထောက်သားနဲ့လှုပ်ထားတယ်ဆိုလို့ရှိရင်အနန္တရမွှေးနေတာဒီသဘောမျိုးအနှစ်ထဲမှာအနတ်အမွှေးဆုံးသည်စန္ဒကူအနီပါပဲတဲ့အပွင့်ထဲမှာအမွှေးဆုံးသောယနတ်သည်မြတ်လေးပန်းရဲ့ယနတ်မှာပဲဘာပန်းနဲ့မြတ်လေးပန်းရဲ့အပွင့်ယနတ်သည်အပွင့်ကအပွင့်တယ်မှာအမွှေးဆုံးနဲ့ဟာဓမ္မယုံကတင်းရခေါင်းရင်းမှာဘုန်းကြီးစိုက်ထားတယ်မှာဆင်ထိုးပြီးတော့လာစန္ဒကုနဲ့အဲမြတ်လေးပန်းပေါ့နော်စန္ဒကုပင်ရတော့အခုမှမကွေးရပို့လိုက်တာရောက်ကစားရှိသေးမဆက်ရသေးတော့ယောဂီတွေတရားကျင့်လို့ရှိရမှာမွှေးကြိုင်နေအောင်လို့ရလေးပန်းစန္ဒကူတွေပေါ့ပင်တွေပေါ့နှစ်ထဲမှာအမွေဆုံးကစန္ဒကူအမြင့်ထဲမှာအမွေဆုံးကစန္ဒကူ
အနဲ့အနှစ်ထဲမှာမွေးဆုံးကသန္တကူအနီတဲ့အပွင့်ထဲမှာမွေးဆုံးကမြက်လေးပန်းတဲ့အဲ့ဒီလိုပါပဲလောကမှာရှိနေတဲ့တရားဓမ္မတွေထဲမှာအကောင်းဆုံးသည်အမြတ်ဆုံးသည်တဲ့ရှင်ဂေါတမရဲ့အဆုံးမှာဩဝါဒပါပဲကဲမောက္ကလံပုံနာဘလောက်ကြည်ညိုသွားလေကြည်မြတ်စွာဘုရားရှင်ရဲ့တရားတော်သည်အကောင်းဆုံးအမြတ်ဆုံးပါပဲဆိုပြီးတော့ဥပမာတွေနဲ့ရှင်းပြီးတော့ချီးကျူးလျှောက်ထားတယ်ပေါ့ယန္တာသုံးပါးကိုကိုယ်ကိုယ်စည်းကပ်တဲ့ဥပတကဒါယကတယောက်ဖြစ်ခံယူသွားတယ်ဒါကြောင့်အစင်းစင်သောကျင့်စဉ်တွေပြည့်စုံအောင်ကျင့်နိုင်ပါမှရည်ရွယ်ချက်ရည်မှန်းချက်အတိုင်းတရားတူတရားမြတ်တွေရပါလိမ့်မယ်မညံဖုန်ညာနိဗ္ဗာန်ကိုရောက်ပါလိမ့်မယ်လို့နားလေသဘောပေါက်ခါကျင့်ကြံပွားများအထုတ်နိုင်ပါစေကျင့်နိုင်ကြံနိုင်ပွားများအထုတ်နိုင်ကြသဖြင့်လည်းပဲမဖို့နိဗ္ဗာန်ကိုလင်းမြန်ချောမောစွာနဲ့ရရောက်နိုင်ပါစေလို့ဆုတောင်းပြီးတော့တရားဏိကုံချုပ်ကြစို့ဗောရိယပစ္စယဟောတုဤတံသောပုံညမင်္ဂလံပုံညဘကံသုလပန္တုပမောတန္တုသရေဝကာနောမြတ်မြတ်သာကြည်ပါရမီယဉ်ကျူးဇန္တိတုသူတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤတံပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတ်သပြန်ဟောကြား၍ပွားများခြင်းကြံဘာမံကျုကုံအထောရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးအင်ခိုင်တဲ့စဉ်ကိုပြန်ရှင်းဆိုခုထုတ်ဘူးယင်တံဗောရိညာဤပစ္စယောဥပနေတယမိယသဖြင့်မုတ်ချရာအကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဤတံပုံညဘဂိသဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများခြင်းကြံဘာမံကျုကုံအထောရသည်ကုသိုလ်ပုံညမင်္ဂလာဤဖို့ပါကကိုလည်းသာတေဝကကဗာမနေသမြဝိနည်းအများစွာတတဝအနန္တမှန်သမြတို့သည်သုလပန်တုရှင်လန်းကြည်မြေဝါကွမ်းဘုံစီတွေ့တကဲ့သို့ဘီဒီငွေစိတ်မှထုံးတဲ့အိတ်တာယုံတွေ့တုလုံးမကြည်နုကိုပန်ရယူနိုင်ကြပါစေကုန်တည်းသုလနာကိုစီကိုစီလုံးကြီး၍จิตာရှင်ပြုံးအလုံးများတို့ရယူကြကုန်ပြီ၍ပမောတံတုကိုစိတ်နှပြလို့စားပြီးပြေကကြွယ်မဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောတံတုလူပြည်တွင်မကနှပြမှဆက်သွယ်လျက်ထဲနယ်ပြမှချင်းလုံးဘုရားတည်ငါဘတုံအောင်သတ္တဖုံတန်းလျံမောက်ပြည်လျင်ဝမ်းမြောက်ဝမ်းသာဗဒ္ဒနာအောင်စုခါကပြုလျက်သာဓုသံအောင်နမိတ်ဖြစ်အောင်ဘိတ်သိသွန်လောင်းနိုင်ကြပါစေကုန်သတည်း